ခုလက်ရှိ Facebook မှာကရွှေသမီးဆိုတဲ့နာမည်နဲ့အကောင့်၃-၄ခုလောက်ရှိတယ်။အဲ page တွေလည်းရှိတယ်ပေါ့လေ။အဲဒါပေမဲ့ page တွေကဟိုတိတ်ပြဿနာမရှိပေမဲ့အကောင့်ကြီးကြတော့ကိုကိုတိုင်းလည်းမတုံးတဲ့အတွက်နည်းနည်းတော့ပြဿနာရှိရဲပေါ့လေ။အဲ့တော့ရှေ့မှာလည်းဒါ interview တွေမှာလည်းတော်တော်များများထည့်ဖြည့်ဖြစ်တယ်။ပြီးတော့ညီမရဲ့ official page မှာလည်းဒါရေးဖြစ်တယ်ပေါ့လေသူတို့ဟို screenshot ကြီးရိုက်ပြီးတော့มาဒီ account นี่ကိုရေးဖြစ်တယ်ရေးဖြစ်ပေမဲ့လည်းဟိုဘာမှတော့မထူလာဘူးလို့ဖြစ်နေရပေါ့လေဒါပေမဲ့အားလေးတော့နည်းနည်းစိုးရိမ်နေပေါ့ခုလက်ရှိမှာတော့ဒါလေးကိုနည်းနည်းလေးစိုးရိမ်နေရပေါ့ဟုတ်ညီမက Facebook account မသုံးပါဘူးလုံးဝမသုံးပါဘူးအခုဒါ Facebook တွေမှာရွှေသမီးဆိုတဲ့နာမည်နဲ့ရှိနေတဲ့အကောင့်ကြီးကညီမတုံးတာလုံးဝမဟုတ်ပါဘူးညီမ page တစ်ခုပဲတုံးပါတယ်ညီမလို့ရွှေသမီးလို့ရေးထားတဲ့ page လေးတစ်ခုပဲတုံးဖြစ်တယ်ပေါ့ဟုတ်မမရရအခက်ခဲတွေဆိုရင်တော့ဒီကိုကဒီဟိုတိရုပ်ဆောင် line ဘက်မှာတင်နှံတက်ထားလည်းမရှိဘူးလေးလာထားတာမျိုးလည်းတီးတန့်ရင်မရှိပဲနဲ့တခါတည်းဟိုဒီရှေ့မှာနည်းနည်းအမှုပညာလှောက်ရှားမှုနည်းနည်းလေးပဲရှိပြီးတော့မှဒီ cover လေးတွေရိုက်တာတော့ပဲရှိပြီးတော့မှအချက်ချင်းဒီကိုက်ဘက်ကိုကူးလိုက်တာဖြစ်တဲ့အတွက်အဲပထမဆုံးခက်ခဲဆိုရင်တော့ဒီ item ဘိုင်းပေါ့ item ဘိုင်းဒါစကားပြောတဲ့လေတံအပိုင်းပေါ့အဲ့ဒီဘိုင်းเนี่ยတော့အဓိကခက်ခဲဖြစ်တယ်အဲတောက်လျှောက်ပေါ့တောက်လျှောက်ဖြစ်လာတာကတော့ဒီအဝတ်စားဘိုင်းပေါ့လေကိုက်တွေမှာအဲတခါလေးဓာတ်ပုံရိုက်တွေမှာပေါ့ဒီအဝတ်စားစီစဉ်ရတာကိုတိုင်းစီစဉ်ရတဲ့အခါမှာနည်းနည်းလေးတော့ခက်ခဲရှိရပေါ့အဲကိုဘယ်လိုမျိုးလေးဘယ်လိုမျိုးလေးiting လောက်ချင်နေဆိုတာကိုပဲဟိုစဉ်းစားနေရတာမျိုးမဟုတ်ဘူးအခုကျတော့ဒီအဲဒီ scene မှာဆိုရင်အဝတ်စားပိုင်းရအစအဲ့လိုမျိုးလိုက်ပြီးတော့မှစီစဉ်နေရတာမျိုးတွေတော့ကိုတော်နည်းနည်းလေးတော့အခက်အခဲရှိခဲ့တယ်ပေါ့အမေအခုတော့ဟိုနည်းနည်းလေးတော့ပုံပြီးအဆင်ပြေလာတယ်လို့တော့ထင်ပါတယ်အခက်အခဲတွေအဲကိုယ့်ကိုကြော်သွားတာတွေအဲကိုကောင်းပေါ်မှာတက်ပြီးတော့မှလေကျရာတွေအဲ့ပေါ့အဲ့လိုပုံစံမျိုးတွေကိုအဲတွေ့လာရပါများတဲ့အခါကျတော့ဒါလူတိုင်းကိုစေနာထားလို့မရဘူးအာနာလို့မရဘူးဆိုတာတွေသိလာတယ်။ကိုကတော့ဟိုသဘောယိုးနေပေါ့လေ။အဲကို့မှာရှိတဲ့ပင်ကိုစိတ်ရင်းနဲ့ကိုကလူတိုင်းကိုကိုကချစ်တယ်။ပြီးရင်စိတ်ရင်းနဲ့ဆက်ဆံပေးတယ်။စိတ်ရင်းနဲ့ဆက်ဆံပေးတယ်ပြီးရင်စေနာထားပေးတယ်။အဲကိုလှုပ်တဲ့အလုပ်ပေါ်မှာကိုစ조사ပေးတယ်။ဒါပေမဲ့ကိုလှုပ်တဲ့အလုပ်ပေါ်မှာကိုစ조사ပါရက်နဲ့ဟိုကို့ဟိုဘယ်လိုပြောမလဲ။မကောင်းတဲ့ဘက်ကိုပေါ့မကောင်းတဲ့ဘက်ကိုဆွဲခွာတာမျိုးတွေမကောင်းတဲ့ဘက်ကိုအဲထိုက်ပါတော့လှုပ်ထားတဲ့အလုပ်တွေကိုပုတ်ပစ်လိုက်တာမျိုးတွေပေါ့အဲ့လိုမျိုးတွေလည်းကြုံခဲ့ပူတယ်ပေါ့လေအဲဟိုပြီးရင် အဓိကတော့လူရဲစိတ်ပေါ့လူရဲစိတ်ကြောင့်ပဲဒါကိုတွေ့ကြုံခဲ့ရတဲ့တချို့တော့လူရဲစိတ်ကြောင့်ပဲအဲဒီလိုစိတ်ကလေးတွေဖြစ်လာတယ်ပေါ့အဲ့တော့ကိုယ့်ရဲ့အလုပ်ကနေပဲကိုယ်ပြန်တင်တယ်ကိုယ့်ရဲ့ပတ်ဝန်းကျင်ကနေပဲကိုယ်ပြန်တင်တယ်အဲကိုယ်နေထိုင်တဲ့အခြေအနေပေါ်မှာလိုက်ပြီးတော့မှအကုန်လုံးကဟိုတင်သွားတာပဲပေါ့အဲ့ဒါကြောင့်ဟိုတဖြည်းဖြည်းနဲ့ရင့်ကျက်လာတယ်လို့တော့မြင်ပါတယ်ဟို Star Wars ရပြီးပြီဖြစ်တဲ့အတွက်ရခဲ့တယ်အဲရလဲရခဲ့ပြီးပြီဆိုတော့ဒါကဟိုကိုယ့်ရဲ့ဟိုပန်းနိုင်ရောက်သွားတယ်လို့တော့မဟုတ်ပေါ့လေဒါပေမဲ့ကိုယ့်ရဲ့စူးစမ်းမှုလေးကိုအတိမတ်ပြုပြီးတဲ့အတွက်ဒါအတိုင်းမသိဝမ်းသာတယ်အဲဒီ Star Wars ပွဲကြီးဖြစ်မြောက်လာအောင်ဒါဖွဲ့စည်းပေးတယ်အာဥဆောင်ပေးတဲ့ဒါဆရာတွေစာနယ်ဇင်းကဆရာမတွေကိုတကယ်ကျေးဇူးတင်တယ်ဟိုကို့ဒီလိုမျိုးပေးစုဤပေးလိုက်တယ်ဆိုတာကဒါကို့ရဲ့ကြိုးစားမှုအတိမတ်ပြုလို့ပဲပေါ့လေအဲအဲ့အတွက်လည်းဒါတကယ်ကိုကျေးဇူးတင်တယ်အဲရှေ့ဆက်ပြီးတော့မှပို့ပြီးကြိုးစားခြင်းစိတ်တွေဖြစ်သွားတာပေါ့လေအဲအဲ့တော့ကို့ကိုလည်းအတိမတ်ပြုပေးတဲ့အတွက်အဲကိုကိုရိုင်းကလည်းငါတကယ်ကြိုးစားရမယ်အဲငါ့ကိုဒီလိုအတိမတ်ပြုပေးတဲ့သူတွေရှိနေတယ်အဲရှိတယ်ပေါ့လေအဲ့ဒါကြောင့်ငါဒီချက်ပို့ပြီးစူးစမ်းရမယ်ဆိုတဲ့စိတ်လည်းဖြစ်တယ်ပေါ့အဲ့တော့ဒီလိုမျိုးအတိမတ်ပြုတ်ပေးတဲ့အတွက်ဟိုစုပေါ့လေဟိုကိုယ်ရွေးချယ်ပြီးပေးတဲ့အတွက်တကယ်ဟိုအရင်ထဲမှာအတိုင်းမသိဝမ်းသာရပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်လို့ဟုတ်ဟိုအလုပ်တစ်ခုကိုစလုပ်ပြီးဆိုတဲ့ကအဲငါဒီလုပ်ကိုပဲလုပ်လိုက်တော့မယ်ကွာလုပ်လိုက်မယ်ဆိုတဲ့စိတ်ကြီးပဲထားလို့မရဘူးပေါ့ဒီလုပ်ကိုလုပ်တော့မယ်ဆိုရင်ဘာပလန်ရှိရမလဲဆိုတော့ငါလုပ်နိုင်ရဲ့လားအဲငါရှေ့ဆက်ပြီးတော့မှနောက်ကိုမလဲပဲနဲ့ရှေ့ကိုဆက်သွားနိုင်ရဲ့လားအဲ့လိုမျိုးအမြင်နဲ့စဉ်းစားတဲ့အလုပ်တစ်ခုလုပ်တော့မယ်ဆိုရင်အဲလုံးဝတည်ချရဲ့လား
လုံးမတေးကြရင်လုံးမတေးကြဘူးဘယ်လိုလဲလုံးချင်စိတ်ရှိမရှိဘူးထင်တယ်အဲ့လိုမျိုးဆိုရင်တော့ဘယ်တော့မှမလုပ်ဘူးအဲဘာလို့လဲဆိုကိုလုံးတဲ့အလုပ်တစ်ခုပေါ်မှာကိုတာဝန်ကြီးခြင်းနဲ့အဲအဲ့အတွက်ကြောင့်ဟိုပလန်နေတော့စဉ်းစားထားရှိရပေါ့လေငါဒါလေးဆိုရင်တော့ငါလုံးမယ်ငါဒါလေးဆိုရင်တော့ငါမလုပ်ဘူးဆိုရဲအချက်တွေတော့ရှိရပါလိဟိုဒါရိုက်တွေ့ပြရင်တော့အများကြီးပေါ့ဟမ်ဟိုတမျိုးပြောပြရင်တော့အများကြီးပေါ့လေအဲအဲ့တော့ဟိုဒီကိုလာရတဲ့ခါမှာအဓိကတော့ဇလန်းပေါ့ဇလန်းကိုအဓိကထားပြီးတော့မှကြည့်တယ်အဲတခါလေးကျကိုပဲဇက်လိုက်ဖြစ်နေလို့မရဒါအမြဲတမ်းကိုစိတ်ထဲမှာရှိရဲ့ကိုတယောက်တည်းဇက်လိုက်ဖြစ်နေလို့မရဘူးဒီကားထဲမှာပါဝင်တဲ့အဲဒီဇလန်းတစ်ခုထဲမှာပါဝင်တဲ့ကာရက်တာတွေအကုန်လုံးကဇက်လိုက်ဖြစ်နေမှသာလျှင်အဲဇက်လိုက်စိတ်ရှိနေမှသာလျှင်ဒါတကားလုံးအဲဒါပြိတ္တကလာကြည့်တဲ့အခါမှာအရန်ကောင်းတယ်ပေါ့လေကောင်းမယ်အဲအဲ့အတွက်ကြောင့်ဒါကိုတယောက်တည်းဇက်လိုက်ဖြစ်ရမယ်ဆိုတော့စိတ်တော့မရှိဘူးဒါပေမဲ့ကိုယ့်ကိုဥတီပြီးတော့မှဇက်လိုက်နေရာနေလာပြောတဲ့အဲကာရက်တာတွေဆိုရင်တော့ဟိုဒါလည်းတမျိုးပဲပေါ့ဒါကိုအကောင်းဆုံးလောက်ရမယ့်ဇာတ်မျိုးဖြစ်သွားပြီပေါ့အဲ့တော့ဟိုကာမဒီကာမလို့တော့မဟုတ်ပေါ့အားလုံးကိုတော့ဟိုကာရက်တာတည်းဝင်အောင်လို့ဒါစူးစမ်းပြီးတော့စိတ်ထည့်ရတာပေါ့ဟုတ်အခုချိန်ထီတော့နောင်တဆိုတာမရှိသေးဘူးအဲကိုလည်းလူတွေကလူပဲမဟုတ်ကိုအမလောက်ထားရည်အများကြီးရှိရယ်အမကြီးကြီးမမကြီးလည်းရှိရယ်ပေါ့ဒါပေမဲ့နောင်တမရအောင်ဘရောမနောင်တရမှာမဟုတ်ကိုလှုပ်လိုက်တဲ့အလုပ်တစ်ခုပေါ်မှာအဲကိုကျင်းတ်လို့ဟိုကိုလက်ခံလိုက်တာမျိုးရှိရပေါ့အဲရှိနောင်တဆိုတဲ့အရာမျိုးရှိခဲ့ရင်လည်းရှိလိမ့်မယ်ဒါပေမဲ့ကိုစိတ်ထဲမှာတော့ငါနောင်တရလိုက်တာအငါနောက်ဆိုလူမျိုးမလုပ်တော့ဘူးဆိုတာမျိုးမရှိဘူးဒါကဘာလဲဆိုတော့ဒါအမားရရနေပြီးတော့မှသင်္ကန်းစာယူရတာလေအဲ့တော့ကိုလှုပ်ခဲ့တဲ့အလုပ်ဒီမှာတော့ဟိုမှားရည်လည်းအများကြီးရှိရပေါ့ဒါပေမဲ့ဒါတွေကိုနောင်တလို့မတတ်မှတ်ဘူးအဲကိုယ့်ရဲ့ lesson တွေကိုယ့်ရဲ့သင်ကန်းစာတွေလိုပဲသတ်မှတ်တယ်အဲ့အတွက်ကြောင့်အဲကိုယ်စိတ်ကိုအရင်ထိခိုက်တာမျိုးလည်းမရှိဘူးအဲနောင်တဆိုတဲ့စိတ်ကြီးနဲ့နေရတာမျိုးလည်းမရှိဘူးအဲ့တော့ကိုလှုပ်ခဲ့တဲ့အရာမှန်သမျှကိုနောင်တရရလို့ဘယ်တော့မှမတွေးဘူးကိုအကောင်းဆုံးလှုပ်ခဲ့တယ်ကိုအကောင်းဆုံးလက်ခံပြီးတော့မှအလုပ်တစ်ခုပေါ်မှာတာဝန်ကျေခဲ့တယ်အဲအဲ့အတွက်ကြောင့်ဒီအလုပ်တစ်ခုကမကောင်းသွားဘူးဆိုရင်တော့မှကိုနောင်တမရအောင်အဲ့အတွက်ကြောင့်ဒီအလုပ်တစ်ခုပေါ်မှာတာဝန်ကျေအောင်လုပ်ပါတယ်ယူမူကိုလုံးဝယူသွပ်ပြီးတော့ဒီထဲမှာစိတ်ထည့်ပြီးတော့မှအလုပ်လုပ်ပါတယ်